ဟုတ်ကဲ့နေ့တင်းနိုင်ရဲ့ဈေးကွက်မှာဝယ်ယူမှုတွေကတော့နည်းပါးနေသေးတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဟုတ်ကဲ့နေ့ဟင်းသီးဟင်းရွက်တွေကိုပြန်လည်ရောင်းချတဲ့နေရာမှာဈေးကွက်အတွင်းဝယ်ယူမှုကတော့နည်းပါးနေသေးတာလည်းဖြစ်ပါတယ်။ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေဟာနေ့စဉ်စားသုံးတဲ့အစားအစာတွေထဲမှာပါဝင်လေးရှိတဲ့အစားအစာတွေလည်းဖြစ်ပါတယ်။များသောအားဖြင့်ဆိုရင်တော့ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကိုဓာတ်ရုပ်ဘိုးသက်ဆေးတွေနဲ့စိုက်ပျိုးထုတ်လုပ်မှုတွေလည်းဒီယနေ့ခေတ်မှာတွင်ကျယ်လာကြတာလည်းဖြစ်ပါတယ်ပေါ့နော်။ဟုတ်ပါတယ်ခင်ဗျာ organic ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကတော့ဓာတ်ရုပ်ပိုးသက်ဆေးဓာတ်ရုပ်ပေါင်းသက်ဆေးနဲ့အပင်ကြီးထွားစေတတ်တဲ့ဟော်မုန်းဗီဇပြုပြင်ထားတဲ့နေတွေကိုအသုံးမပြုသေးဘဲနဲ့အန်သီးလှည့်စနစ်အပင်အကျွင်းကျန်များကိုလည်းမီးဖို့ကြောင့်သုံးဆုပ်ပစ္စည်းများကိုသာအသုံးပြုပြီးတော့စိုက်ပျိုးတဲ့စနစ်တွေဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လေစိတ်နဲ့ဦးပေါ့နော်စိုက်ပျိုးရေးကပြီးတော့လက်ထောက်အထွေထွေမန်နေဂျာဦးဝမ်းတင်ရဲ့ပြောစကားတွေကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်ဟာကျက်စီတော့ဥရောဥသုံးနေနေရတော့ organic မျိုးစေ့ကိုငွေသုံးနိုင်ပါဘူးငွေသုံးနိုင်တော့အဓိကကိုပြည်တွင်းเนาะ local တွေကပြည်တွင်းကမျိုးစေ့တွေကိုတိုင်းရင်းမျိုးတွေသုံးတယ်နောက်ကွာတယ်နိုင်ငံရားလာတဲ့မျိုးတွေသုံးတယ်အဓိကတော့ organic စနစ်မှာမျိုးစေ့ဟာဟို GMO เนาะ GMO မျိုးဆိုတာမျိုးဗီဇပြောင်းပြုပြင်ပြောင်းလဲလာတဲ့မျိုးတွေကိုအသုံးခွင့်မပေးပါဘူးဥတွေဒီမှာလဲ PGS မှာလဲသုံးလို့မရပါဘူးเนาะမျိုးဗီဇเนาะ GMO မျိုးတွေသုံးခွင့်မပေးပါဘူး organic စိုက်ပျိုးရေးကတော့တာမန်စိုက်ပျိုးရေးစနစ်တွေနဲ့မတူညီတာကြောင့်စိုက်ပျိုးတဲ့အခါမှာစနစ်တကျစိုက်ပျိုးရတာလည်းဖြစ်ပါတယ် organic စနစ်မှာဆိုရင်တော့အဓိကအကျဆုံးကတော့မြေဆွေးဖြစ်ပါတယ်ဒီလိုမျိုးမြေဆွေးကိုရရှိနိုင်မှုအတွက်နှစ်လကြာရှည်ပေါ့နော်ကြာရှည်ဆိုတာတိုးလောင်ထားပြီးတော့ဒီမြေဆွေးရရှိဖို့အတွက်ထိန်းသိမ်းထားရတာဖြစ်တယ်လို့လည်းသိရပါတယ်ရှင့်ဒါတွေနဲ့ပတ်သက်ပြီးတော့လည်းဒါစိုက်ပျိုးရေးတောင်သူတဦးရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ် organic ဆိုတော့ပိုးမွားကင်းစင်တာပိုးသက်ဆေးတွေဘာလို့မသုံးဘူးကျွန်တော်ကဟိုယောဂလည်းလူတွေမရဘူးပေါ့ဗျာအဲ့လိုမျိုးအတွက်ကျွန်တော်ကသုံးတာဇပလင်းတို့ဘာလို့ပိုးပြေးအောင်လို့ဇပလင်းတို့အဲ့လိုပင်စိမ့်တို့ဘာလို့စိုက်တာ organic ဟင်းသီးဟင်းရွက်တွေဆိုလို့ရှိရင်တော့ဈေးကမှာဝယ်ယူမှုအားနည်းနေတာဟာဝယ်ယူသူတွေအနေနဲ့ကတော့ဈေးကမှာအလဲတကူရနိုင်တဲ့ဓာတ်ရုပ်ပိုးသက်ဆေးတွေနဲ့စိုက်ပျိုးထားတဲ့ဟင်းသီးဟင်းရွက်တွေကိုသာဝယ်ယူစားသုံးနေကြတာဖြစ်တယ်လို့လည်းသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းစိမ့်လေဦးတက်လန်းစိုက်ပျိုးရေးကလက်ထောက်အထွေထွေမန်နေဂျာဦးဝမ်းတင်ရဲ့ပြောစကားတွေလည်းအခုလိုပဲထပ်မံပြီးတော့ဖွင့်ပြပေးလိုက်ရပါတယ်။ organic ဈေးကွက်ကတော့ဟိုဟိုဥပမာဆိုရင်ဟိုစားသုံးသူရဲ့ဈေးကွက်ပေါ့စားသုံးသူကဟိုဟိုပြောရင်ဒီခေတ်အချိန်ကမှအရင်တော့ကတော့နော်အရင်တော့ကတော့ရွေးချယ်စရာမရှိဘူး choice ပေါ့နော်ရွေးချယ်စရာမရှိဘူးဒီအချိန်မှာစားသုံးသူတွေကဟိုဒီအတိလာပြီနော် awareness ပေးတာလေသူကအတိလာပြီဟိုဒီဟာပိုးသက်ဆေးတွေအာလူတွေအမလာဆိုးကျိုးပေးတယ်ဆိုတာတိတဲ့အတွက်ကြောင့်ဟိုရွေးချယ်ပြီးတော့စားသုံးကြတာပြီဒါပေမဲ့သူတို့စားသုံးခြင်းပေမဲ့ရွေးချယ်စရာမရှိခဲ့ဘူးနော်အဲဒီခေတ်အချိန်မှာလို့ကတော့စူးစမ်းနေကြစိုက်နေကြပြီ organic ဟိုစနစ်နဲ့စိုက်တယ်ဆိုတော့ဒါပေမဲ့နော် organic စနစ်ဟုတ်တယ်မဟုတ်တယ်ဆိုတာအာတကယ်ဟိုစိုက်ပျိုးသူမှာအဓိကပါပဲဒီမှာဆိုရင်လဲစိမ့်လက်ဦးတက်လန်းစိုက်ပျိုးရေးချက်အနေနဲ့က organic စိုက်ပျိုးရေးကိုဈေးနည်းနည်းနဲ့ပုံမတိုးချက်စိုက်ပျိုးပြီးတော့ဈေးကွက်အတွင်းမှာလူတိုင်းစားသုံးနိုင်တဲ့တန်ရှင်းလက်ဆက်တဲ့ organic ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကိုဆက်လက်ပြီးတော့ရောင်းချပေးသွားမှာဖြစ်တယ်လို့လည်းသိရပါပါတယ်ရှင်